蛮理解的，怕生的。我弟爸不让忙了，都是啥哩？记得啦，啥哩？蛮理解的，怕生的。谢谢你，表达表你了，对不啦？喏，表达表你了，把他修复的修修复表你了。那那古里啊，可能那古里啊，我搞那么好，古里啊，我他可能就那弄那得搞那么好。Hi, hello, my name is Kamya. I'm here. Big Boss Reaction Channel ni juzulai barai. Di ni lekem ada fikir ni ni, bukan? Di pionli ni yang sense sudah terdengar ni. Di pionli mukha ni, bukan? Ku mali ni cah yang gombal di gus sejam tawajah bi sudah terdengar ni gus jangan tersapi cina fikir bai, no? Ero sejam tawajah le kal le thau ni cici le sura gu biru fine tu kuar mami yang fikir bai, no? Okay, jenar izin zoom, bukan? Mami jenar bu izin lah, no? Mali ni mami yutih mase usuga teh edu kabi ku kan gu pinsin ni sudah terdengar fikir bai, no? Ero mali ni pionli beu yang time mali ero mati dibi me. Mali malay trolley guru loyu apa ni rasa tu ya, no? Ira mali mali kapi tu leh, type punya pertama bina dri thabu pi pan, no? Kansi pi ni leh ni thali pi pan, no? Di cung naya pol mabo, no? Di mana? Tadi di kara tu ya, di jiru leh, no? Cung leh u teh bina pi ni leh tu ya, no? Nampak mali ni pertama dri thabu karo, mali masih usu calon aja kansi pi ni nandungan ni loss pi kana perih jis atau tu guru apa ni rasa dri mabo, no? Lepas jari kara si zai matan si mimi kara tau tungi. Jinak layan ni, pilih kita kene je. Tukar mew mew bot, tayu di sini. Pergi sata tu go. Tengah ni lor, tanjir sana. Pilih ni jali ye. Lo mali cung ni ni tayu tu dia. Am api go piawar ye. Ini lo mali macam ni luar tiga mana. Tuh ye cini diri. Mimu ka simpi la de kari mali secau main game mah. Si tau ni cipai minsur de dream macam mana. Ini lo kuna cina time ni. Di piung ni ngadu dia. Di sesiang tua jaya mana. Ini lo cuma kari di rumah jani jaya mana. Ira alam di era ini lahir juga ni sih cawang tarung kalau di lumiu cini di cungge aja, bukan? Ayo, aku lumiu terdeh, ye aja cima, bukan? Memang lisan mesti cakap, ira tak aku lupa dia ni cakap beli luar, bukan? Nampak tarung esok ini, terlalu banyak ada baru pilih luar, bukan? Okay, dah ada pilih luar ni, sih cawang tarung jadi pilih luar kari pilih, bukan? Lepas tanpa ini mampar, itu tanah cawang, bukan? Kau tahu sih, pemilih ni lu terdeh jawa, bukan? Ini orang cenderung lasio masuk ni leh cenderung cungke view mana dah beri ini orang lasio lu pun view mana nak cama biru soin lansi dia sah yang kau main no ini orang terus cerita cuma tanya apa show ni no kau semua pun pada di masuk ni leh di ni terima masuk leh kah tahu ni cibi pergi sura sura terus lagi kau cini sura bi biar mana ini takui macam ini takai dom mesur terima ni jauh jangan sekarang si baga sedaya si jadi ye mida zuri ye ne wendan ye mida zuri ha alau ye ne sate pion soin ni jauh biru Tiulai mewah sih deh, setiap hari ini mereka siang on kita kupiwa mana? Okelah, ngaji ni kah? Setiap tahun ni. Sekarang siapa yang piwa gini? A jumper zaman tu kah? Lasio Yamaha tanya setana jauji masih deh, siya si jiru apaan kaya deh surane? Yamaha di cah dua deh bom yoga tua piwa dua deh cuma pi. Tiulai ngah setiap Taiwan jama atau gu gaya gaya dua pi. Tiulai ngoh bah tolong ini tak mereka lantai dua meh sura hari ni jauh. Setiap siya si jiru ye mida zuri kah? A lawi ye ne piwa suri ni jah deh lu. Pula setiap hari ini mereka jangan kita gugup jauh tawari. Aku agaklah cawan ini kasabi. Setiap hari si jiru ye mida zuwin dua, ye mida zuwe, nasi dia winan ye mida zuwi ha. Pula mereka ni lawi ni sate piang suri ni cara pi. Yang orang ni biru baku piang ni dua tetom niat lu. Pula mereka yes kengal eh. Ye mida zuwe go ye ni kuda inga syangkai ni cara pi. Setiap hari ini mereka jauh tawari. Sekarang si bagal eh. Ari lo seta yashi jiru ye mida zuru ye mida zuru ne wenam mida zuru piang shui ni de apa? Tazom dia tasi mu mesi be. Tacho tama mudu ne seta aji geru kodai. Tama mida zuru go piang shui bo nombi ne nyong jaja tu pe ni rapce terule piule ma si de seta dring jemiga siangon kete gu piu thabari. Tapa malay ajaempa sekongsi taka. Mogo nangcho baga ne piule mu wengo tamye thabi do. Sese mudu go atu tinca thabi. You sorti juga le, lantas sempat pita re apa ni? Piule mojo kote payago masuk ni. Sedaga ini a nyapian niya yuta jaya ni maka. Atem ni sa only mana? Sniper setar cuchu niya yume sovido ba ancient ni go light pure daru ati sini deh. Piule ni dah cina lu no? Pure tapa di dekat. Kedar piule cina no? Shemin ni nyapain lasio muka. Atem persis kau siye setem mita zuwen ni go. Mita zu itu ada ngaji ngatau si baby. Mita zu bang tanya caw seko. Aman dia ika pian lo pilih deh lu. Emang dia kan ni dia untuk yang tawar ni. Okay, no. Mita tu tahun 60, dia orang ngadang so nere orang ibu no. Dan dia pergi lagi, pergi ambil lagi lah, no. Tuh, hubungan apa ni? Baham saya, no. Lepas ni, lepas umur ni, cepat sekarang siye. Tadi ya, ciri orang sura, siapa yang tanya setan najis jigo.
MND နဲ့မဟာမိတ်ပူပေါင်းတက်တွေကအပိတ်သက်တိုက်ပါတာပါဗျာစစ်ကောင်စီဘက်ကလည်းထောင်လက်နဲ့ချခဲ့တဲ့စစ်သုံးဘက်တွေနဲ့အတူသူတို့ရဲ့စစ်တပ်မိသားစုတွေကိုပါမဟာမိတ်ပူပေါင်းတက်တွေကနောက်တန်းကိုပြောင်းရွှေ့ပေးခဲ့ပြီးတဲ့နောက်မှာပဲဩဂုတ်လ6ရက်နေ့မှာတော့ စစ်တပ်မိသားစုတွေကိုနေရပြန်နိုင်ရေးအတွက်MNDA ကပြန်လွှတ်ပေးခဲ့တယ်ဆိုပါတယ်အဲ့ဒီလိုပြန်လွှတ်ပေးတဲ့နေရာမှာလေ MNDA ကစစ်ကောင်စီရဲ့စစ်တပ်မိသားစုဝင်300ရှစ်စေကျော်ကိုအိမ်တော်စုတစ်ခုအတွက်ခရီးစရိတ်ငွေကြက်5000စီပေးပြီးမှဘေးကင်းရာကိုပြန်လွှတ်ပေးခဲ့တာဖြစ်တယ်လို့MNDA ကနေတရားဝင်ထုတ်ပြန်ထားပါတယ်ခင်ဗျာကဲနော်အဲ့လိုမျိုးစစ်ခွေးတပ်နဲ့မတူဘူးတစ်ဆက်ထဲမှာ
ဒီနေ့အော်ဂလာ၈ရက်နေ့မှာကြာရောက်တဲ့ရှင်လေးလုံးအရေးတော်ပုံကြီး36နှစ်ပြည့်အထိမ့်မှတ်နေတယ်။အဲ36နှစ်ပြည့်။ရန်ကုန်မြို့နယ်နေရာတွေမှာအချမ်းဖတ်စစ်ကောင်စီရဲ့လုံခြုံရေးတင်းကျပ်ထားတဲ့ဂျာကာရှစ်ကနန်းနဲ့အတူငါတို့အလှည့်ပုံကန်အန်တုရန်ကုန်လူတို့ကြွေးကြော်သံတွေပါတဲ့တီရှပ်ဘူပေါင်းအနီးတွေနဲ့ဆန္ဒရှင်စန့်ကျင်ရေးလှောက်ရှားမှုကိုရန်ကုန်လူတို့တပိတ်ကပြုလုပ
လှူရှာမှုဟာတမျိုးသားလုံးနှုတ်ကြစေဖို့နဲ့မတရားမှုကိုငြိမ်းခံမနေပဲပုံကန်ယုံကြကြဖို့ရည်ရွယ်တာဖြစ်တယ်လို့လဲရန်ကုန်လူလူတပိတ်ကဆိုထားပါတယ်။ဘလာဒူစန္နာရှင်စန့်ကျင်ရေးရန်ကုန်အင်အားစုအေဂျင့်ရဲဘော်တွေကလည်းရန်ကုန်မြို့တနင်္လာမှာရှစ်လေးလုံးရေတော်ပုံ36နှစ်ပြည့်တဲ့အထိမ်းမဲ့ဘန်နာစာသားတွေချိတ်ဆွဲကြပြီ။ရန်ကုန်တော်လန်ညီနောင်လေးဘက်ကလည်းရန်ကုန်မြို့မှာပဲရှစ်လေးလုံးရေတော်ပုံ36နှစ်ပြည့်တဲ့အထိမ်းမဲ့ကိုပြုတ်လုခဲ့ကြသေးတယ်လို့သိရပါတယ်ခင်ဗျ။ကဲဒါတော့ရှစ်လေးလုံး36နှစ်ပြည့်အတွက်เนาะရန်ကုန်လိုရှောင်းမှုလေးဖြစ်ပါတယ်เนาะတကယ်ပဲအားရစရာကောင်းတယ်သွေးမအေးသေးဘူးဆိုတော့တွေ့ရတယ်ပေါ့เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะကျောင်းမင်းမင်းကဒီပြည်ဦးလင်ကိုတိုက်မယ်ဆိုတဲ့အခြေအနေနဲ့ပတ်သက်ပြီးသူကိုယ်တိုင်ပြောထားတဲ့ဗီဒီယိုဖိုင်ရဲ့နောက်ထပ်ပါเนาะဒီမန်လေးကြရင်တော့အဖထွက်တော့ဆိုတဲ့သဘောနဲ့ပေါ့เนาะသူပြောထားတဲ့ဗီဒီယိုဖိုင်ရဲ့နောက်ထပ်ပါเนาะသူကိုယ်တိုင်ကစပါเนาะအခုချိန်မှာအဖထရှူစေရှူပြီးမှဒီလော်ဘီလုပ်နေရတဲ့အဆင့်ဖြစ်ပါတယ်เนาะအဲ့တော့သူဘာတွေပြောလဲဆိုတော့တစ်ချက်လောက်ကြည့်ကြည့်လိုက်ပါเนาะဒီနေ့အတွက်တော့ပြုံးလင်းတဲ့နေရာတော့ပေါ်လို့ရရတာပဲနော်ပြုံးလင်းတဲ့နေရာခြားတော့မဟုတ်ပြပြုံးလင်းတဲ့နေရာပေါ်လို့ရတဲ့ဆိုတော့ခြားမှာပါလဲဆိုတော့အာပြုံးလင်းကိုတိုက်ပွဲတွေဖော်တော့မယ်ဆိုတဲ့တဲ့နေရာတော်တော်လေးအော့တောင်းနေဖြစ်တယ်ပေါ့အော့တောင်းနေဖြစ်တယ်ဒါမြမသမိုင်းမှာတော့ဗျာပေါ်လို့ပြောတော့တော်တော်ရှက်ဖို့ကောင်းတဲ့ကိစ္စတစ်ခုပဲအဲဆိုဟိုတပုံနေရာစစ်ချီလာလို့ဟိုစစ်တပ်ကြီးရှိတဲ့မြို့ကြီးနဲ့စစ်တပ်အမာခံထားတဲ့မြို့တွေကအထက်မှာနေရပြည်သူတွေကကြောက်ကြောက်လန့်လန့်နေနဲ့မကြောက်လန့်နေနဲ့အကုန်လုံးတော့နောက်ထပ်ပိုကောင်းတဲ့မြို့လေးစီကိုရှောင်းပြောင်းအောင်ရှုရတယ်ဆိုတော့ကိစ္စကြီးကတော့ပြည်သူတွေကနောက်မှတော့အခုကစစ်ဘိုလ်ချုပ်တွေရဲ့စစ်အရာရှိတွေရဲ့မိသားစုအရင်ပြေးတာနော်တတော်တော့ရှက်ဖို့လည်းကောင်းတာတမန်တော်ရှက်ဖို့လည်းကောင်းတယ်သို့တော်လည်းကျွန်တော်တို့အနေနဲ့ကဘာပြီးရောဒီနေ့ခင်ချင်းကြီးကိုခင်ဗျားတို့ကျွန်တော်တို့တက်ရှိထင်ရှားမြေဝါထင်ထင်မြင်တွေ့ခွင့်ရနေတာကလည်းဒါကျွန်တော်တို့ရဲ့ဟိုတမိုင်းမှတ်တမ်းတစ်ခုပဲပြီးတော့နောက်တစ်ချိန်မှာကျွန်တော်တို့မျိုးဆက်တွေအများပြောက်ပြပြခွင့်ရခဲ့မယ်ဆိုရင်ကျွန်တော်တို့ပြောပြောပြကြရမှာဖြစ်တယ်။ကံကောင်းရင်ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့တွေကဗျာကံကောင်းရင်တက်ရကဘာစစ်တော်မြင်သွားနိုင်တာဟုတ်ပြီကျွန်တော်တို့ကစ်ကြီးမှာဆိုတော့ကျွန်တော်တွေးကြည့်တယ်။ဒါကံကောင်းလုံးလို့ပဲဒီကစ်ကြီးကိုတက်တဲ့တိုးတာလားကံဆိုးလုံးလို့ပဲဝကြွေးပြင်းနေဒီမှာလာဒီခစ်မှာလာမွေးတာလားတော့ကျွန်တော်မသိဘူးနော်။ဆိုတော့မြည်တော့ပြင်ဖြစ်စီကမူကျွန်တော်တို့ဟိုဂျားထဲမှာမွေးသွားတဲ့တချို့တွေကဒုတိယကဘာစစ်ကိုလည်းမမြင်ဘူးတော့ဘူးတချို့တွေအဲ့လိုပြည်တွင်းစစ်ကိုလည်းမမျိုးပဲနဲ့ကွယ်လွန်သွားတဲ့လူတွေအများကြီးရှိတယ်။ဆိုတော့ကျွန်တော်တို့ကပြည်တွင်းမှာဖြစ်နေတဲ့ဒီတိုက်ပွဲတွေလည်းမြင်ဘူးသွားပြီ။ဟဲ့နောက်ထပ်ရှာရှင်နေစတော့သူပြောတဲ့ဟာလေးတစ်ချက်တော့ကျွန်တော်ကြော်လိုက်မယ်နော်။တွေ့ကြည့်ပေါ့။စစ်တပ်ကဘာလဲစစ်တပ်နဲ့မြေတကုံပေးလိုက်မလို့လားဆိုတော့မေကွန်ကလည်းစတော့လိုက်။အဲ့မေကွန်ကစမေးလိုက်တာနဲ့တက်ကအငါတို့ဘယ်ပေးမလဲပြန်ချအောင်ပေါ့ဆိုတော့မေကွန်တက်မှရှိပြီးသား။ဘရော့ချမှလည်းမင်းတော့ကျွန်တော်မသိဘူး။အဲ့သူလည်းဖြေချင်မှဖြေမှာ။ချမယ်။ဒါပေမဲ့ဘရော့ချမယ်သူခုတော့ရှိရပါဗျာ။အခုချမယ်နောက်ချမယ်။ချရတယ်ချမယ်မချရင်လည်းမချဘူးဆိုတော့ဘာမှဆောင်းလို့လို့လို့မရဘူး။စစ်တပ်ကအခုအချပဲခံနေရတယ်เนาะသူတို့တွားချတယ်ဆိုတာမရှိဘူးသူတို့ချနေတာအခုကဘုံပဲရှိတယ်ကျန်တာချလို့မရတော့เนาะအဲ့ဒီဘုံပြဿနာလဲ
တိတ်မကြပါဘူးเนาะဒီညီနောင်သုံးဖက်ဖြည့်ရှင်းနိုင်ပါလိမ့်မယ်เนาะအခုဆိုရင်အားလုံးနဲ့တည်တိုင်းပဲဒီဘုံကျဲတဲ့ကိစ္စနဲ့ပတ်သက်ပြီးနိုင်ငံတကာနဲ့တကွာပါเนาะတရုတ်ပြည်ကိုလည်းသူတို့အကူအညီတောင်းထားရပါเนาะအဲ့တော့တရုတ်ပြည်ကသာဒီဒီလိုမျိုးပုံစံဆက်ဖြစ်နေလို့လင်းလျပြက်လက်နက်တွေသာပေးခင်ဘာဘူးတက်ကတော့သွားပြီးရစရာမရှိတော့เนาะချရင်တော့တကယ်ချမှာရချရင်တော့တကယ်ချမချဘူးဆိုလည်းမချနဲ့မချဘူးဆိုလည်းမချနဲ့ဆိုရင်တော့မချရင်တော့တည်ကြတယ်ရှင်းရှင်းလေးပဲခုနကဟိုဒီနေ့ဟာတာလီတက်လာတာရှိတယ်ဗျကျွန်တော်ပြောတာမဟုတ်ဘူးเนาะဟာတာလီတခုတက်လာတာရှိတယ်မန္တလေးကြရင်နဲ့အဖဆင်းနဲ့မို့ကွာဒီဒီဒီဘာပြောရမလို့သူ့ရဲ့စာလေးကကြီးထဲတာစတယ်မန္တလေးကြရင်အဖဆင်းနဲ့အဖဆင်းတော့တယ်မန္တလေးကြရင်ဘာလဲဆိုတော့စာလေးမှာကြီးထဲတာကြီးနေရတယ်အဖိုးကျောက်ကလည်းလာမေးတယ်ပေါ့ဗျာလူရင်းပြောအဖိုးကျောက်လာမေးတယ်တဲ့သူကငါတူပြောရန်ကုန်ကနေပြီးတော့မြေကြီးနားကိုသွားကျင်တယ်ဘယ်လိုသွားရမလဲဆိုတော့အဘရန်ကုန်ကနေကြီးကျောက်တော့ရန်ကုန်မန္တလေးမြေကြီးနားဆိုရထားကိုစီးဆိုတော့ဒါပေမဲ့မန္တလေးကြရင်တော့ရထားပြောင်းစီးမှရမှာဆိုတော့အော်အေးဟုတ်လားငါပြောအဘဘယ်လိုလုပ်အောင်ပြောပါဦးဟောအဘရိုးရိုးလေးပဲဒီရန်ကုန်ကနေပြီးတော့မန္တလေးကိုရထားလည်းမဝယ်လိုက်ပြီးလို့ရှိရင်မန္တလေးကြာပြီးတော့ပြောနေတာပါပြီးတော့မြေကြီးနားကိုသွားအဲအဲအဲ့လိုအဲ့လိုအဲ့လိုတော့ရေးထားတယ်အဲ့လိုရေးထားဆိုကျွန်တော်ဖတ်ပြီးတော့ဩလို့စာရေးတယ်လို့ဒါကြောင့်စာပေရသိကြောက်ဆရာကောင်းနေခင်ဗျာတော့မလုံးနဲ့စာပေကြောက်ဆရာကောင်းနေနော်အဖိုးကြီးကိုရန်ကုန်ကနေမြေကြီးနားသွားခြင်းနဲ့ဖိုးကြီးကိုပြောလိုက်တယ်လို့ပေါ့မန္တလေးကြာရင်အဘဆင်းပြီးတော့မြေကြီးနားကိုဆက်သွားဆိုတာမျိုးအဲအဲ့လိုဟာတာလေးတက်လာတော့ပဲခင်ဗျာဘယ်လိုပဲပြောပြောအဘဆင်းမဲ့လက္ခဏာမတွေ့ရဘူးနော်ဒါကြောင့်ခင်ဗျာတချို့ကိစ္စတွေကတော့မလုံနဲ့စာရေးတဲ့ကောင်တွေကတော်တယ်နော်ကျွန်တော်ပြုံးစီစီနဲ့ကြည့်နေရတယ်သူကိုကြီးကျွန်တော်ရေးတာမဟုတ်ဘူးဟိုမှာတွေ့လို့ပြောတာ Facebook လို့ Telegram လို့မှာတက်နေပြီကျွန်တော်ပြောတာမဟုတ်ဘူးနေထိုင်နေသိရမလားတော်တော်နေထိုင်နေနော်ကိုလည်းမှမကိုလည်းရှင်းရှင်းလေးပဲပြောတာပြောနေတာသိရမလားနော်ပြောတာပြောနေတာဘာသာရှူဘူးလေးရှူရှူပြီးပြောနေရတယ်နော်ငဘိုးတွေကခုနကငဘိုးတွေကဝါကောင်းတာမဟုတ်ဘူးငဘိုးတွေကဟိုအခေါ်လဲဆိုတော့နှလုံးသားသိကောင်းတာမဟုတ်ဘူးနော်အခုဆိုရင်ဟောဖြစ်တာမဟုတ်ဘူးမတန်နဲ့လည်းတိတ်ကြိုက်ဘူးကျွန်တော်တို့ကဒါပါတော့ဇလုံးမကောင်းတာတိတ်ချာနော်ဟုတ်နော်အဲ့တော့တက်ကတော့ထိုးစေးကိုပြန်ဆင်ရလိမ့်မယ်ဆင်ပါတခုခုဒီနေ့တနေ့ဆင်မယ်ဒါပေမဲ့ထိုးစေးမဆင်ခင်မှာလောလောဆယ်မန္တလေးပြုံးလွင်ခန်းစစ်ကို तू ပြင်ရမယ်ခန်းစစ်ပြင်ပြီးတာနဲ့ဒီရှမ်းမြောက်ကိုထိုးစေးဆင်ဖို့ကရှမ်းတောင်ရှမ်းရှိနှစ်ခုရှိရပေါ့ဗျာနော်ရှမ်းတောင်ရှမ်းရှိရှိတယ်နော်ဒရီကတိုင်းရှိတယ်အဲ့သုံးခုကအင်အားတွေထုံထုံသုံးမလားမသုံးဘူးလားနောက်တစ်ခါတိုက်ခိုက်ရေးတပ်နဲ့တခြားနေရာတွေစစ်စင်ရေးတပ်တွေကိုထုတ်သုံးမလားတော့ရေလရရင်လေးရင်ဘယ်လောက်သုံးမလဲဗာလဲညာလဲဆိုပြီးပုံပေါ့ကျွန်တော်တော့ဖွင့်လဲပြောတာကို့မှာရှိရအာသာရနဲ့ကိုသုံးပေါ့ဗျာခင်ဗျာလူပဲကိုအာသာရကိုထုတ်သုံးပြီးတော့မှအနိုင်ယူမရပါဘူးဗောဘယ်နဲ့ကြာလာတဲ့ကစလာတဲ့ကခင်ဗျာဟိုစလာတဲ့ဟိုဗာလဲဟိုဘယ်ပြောရမလဲဟိုတရောင်းစားနဲ့ပြန်ဖို့တော့ကိုယ်ကလည်းခွတ်ဆွဲတောင်းစရာမလိုပါဘူးဗျာခင်ဗျာတရောင်းစားနဲ့ပြန်ဖို့တော့ကိုယ်ကလည်းခွတ်ဆွဲတောင်းစရာမလိုပါဘူးနော်တရောင်းစားနဲ့ပြိုင်ဖို့တော့ကိုရှင်းရှင်းလေးပဲတောင်းစားအဆင့်ကောင်းနေတယ်ပေးငါပေးထားလိုက်ရပြီကိစ္စကိုဘာတဲ့ချုပ်ကိစ္စကြီးကိုခွတ်ခွတ်ဆက်တောင်းစားမလိုပါဘူးချကိုကိုမှပေါ်ပြရမယ်နီလန်နေရှိတယ်တက်ကနစ်တွေကိုကိုတိုင်းသုံးပေါ့ဒါကတော့တောင်းစားတော့ဆယ်မင်းတို့စစ်ခွေးဘက်ကပဲဖြစ်လိမ့်မယ်နော်နော်လင်းသားမရှိစီဘာမှတောင်းစားမရတော့စစ်တက်ကြီးဖြစ်မယ်ခုနပြောလို့ပဲနော်ဒီတရုတ်ရဲ့အခင်းကျင်းလေးတာနည်းနည်းအပြောင်းလဲဖြစ်သွားပြီဆိုရင်ဒီမှာနာဝုဒ်သာပြင်ထားတော့နော်ဟုတ်ရကိုတက်ကနစ်ကိုသုံးရမယ်ကိစ္စပဲကျွန်တော်တို့လည်းဒါကိုပြောရတာခက်တယ်နော်အဲ့တော့တာကို့မှာရှိတဲ့အင်အားကိုသုံးမှုလို့ပဲဘယ်အင်အားကိုဘလို့သုံးမလဲနောက်တစ်ခုကဒီဝင်းထိုးစစ်ဝင်းရနဲ့ပြည့်တဲ့ထိုးစစ်တွေကလည်းမှန်ကန်တိကျဖို့လိုတယ်ပြီးရင်ပြစ်တဲ့နေရာကိုရဲဝံတဲ့ပြစ်ဖို့လိုတယ်ပြီးတော့မပြစ်ခင်လည်းမပြစ်ခင်ကနေကလည်းကြိုပြီးသတိပေးရမယ်ကြိုပြီးသတိပေးရမယ်ဘာသတိရဆိုတော့မင်းဘာလုပ်မလဲမလဲမရှိရင်ဘာလုပ်မလဲအရခင်ရှိခဲ့တော့ဆက်လိုက်တာရှင်းတယ်ဒီမျိုးကငါပြန်လို့ခြင်းနဲ့မင်းအတာတကြီးပေးမလားငါပြန်တိုက်ယူရမယ်မလဲနဲ့မပေးတာရှိခဲ့တော့ဆက်လိုက်တာနော်ရှင်းတယ်ငါလို့ခြင်းနဲ့အတာတကြီးပေးမလားတိုက်ယူရမယ်ဆိုတော့တင်လာဟိုအဲ့လိုဆိုရင်ဟိုကမင်းတတ်ရှိလာတိုက်လို့ OK ရပြီအဲ့ကြရတော့သူစစ်သူကြီးတွေမှားရတယ်ဘယ်နည်းတွေပြီးတာချွတ်ဆိုအမှပြင်းပြီအမှရတာလည်းရှိတယ်မရတာလည်းရှိတယ်ဒါပေမဲ့ရတာများတယ်တိုက်ပြီဆိုရတယ်ဟိုအင်းတိုင်းထူးရတယ်လာတယ်မကပြဘယင်းတော့ခေအလောင်းမင်းတရားခေဟိုအနော်ရတာခေအကုန်ခေမြန်မာနိုင်ငံတကယ်ဟိုဟာတွေသူရဲ့ကောင်းတွေကလုတ်သွားတာတာလီမင်းဟိုခေနော်ဘာသူတို့တခုခုလုတ်လာရင်အဲ့မြန်မာပြည်ရဲ့သူရဲ့ကောင်းနာမည်တွေရှောက်ပင်းပြီးတော့ဘာမှလည်းဟုတ်တာမဟုတ်တော့ခုဆိုလည်းအားလုံးတွေ့တိုင်းအောင်စရာစစ်ကြောင်းပြန်ခောက်သွားပြီနော်ပြန်ခောက်တဲ့အပြင်ကိုသူတို့ဒီမှာစစ်လက်နက်ပစ္စည်းတွေဆိုရင်ချထန်ထားခဲ့ပြီးတော့သူတို့ပြေးရအောင်เนาะအဲ့တော့ကရင်ဘက်မှာဆိုရင်မှာလက်နက်ပစ္စည်းတွေတွားကောက်ယူမယ်နဲတာမဟုတ်ဘူးမှာလေရင်ပြစ်တနက်တွေအစားပါတယ်ပေါ့เนาะအဲ့တော့ဒါကျော်မျိုးမင်းရဲ့ဒါလေကျင်မှုပေါ့เนาะအဲ့တော့အခုသူပြောသလိုပဲပေါ့เนาะမန်းလေးကြရင်တော့အဘဆင်းပေါ့เนาะအဘဆင်းဆင်းမဆင်းဆင်းတော်လိုင်းဖွဲ့တယ်ဂယူမဆိုင်တော့เนาะအဘအစုံးတိတွေပါပေါ့เนาะအခုလည်းဒီပြင်းဦးလင်အခြေအနေကတော့အားလုံးသိတဲ့အတိုင်းပဲပေါ့เนาะအပီသူတွေကစစ်ဆောင်သွားနေကြပြီမန်လေးကလည်းစစ်ဆောင်ဖို့အလုံးသွားနိုင်လူသွားနေကြပြီเนาะအဲ့တော့ဒီနောက်ဆုံးအနေနဲ့ပေါ့เนาะဒီမန်လေးကိုစစ်ဆောင်ဖို့ပြောတဲ့အခါမှာမန်လေးပြည်သူတယောက်ကဘလို့ပြန်ပြောထားလဲဆိုရယ်စာလေးနဲ့ကျွန်တော်ဆုံးသက်ချင်ပါတယ်เนาะအဲ့ဒါတော့ဘိုးကြီးညီမျိုးစင်တင်ထားတဲ့စာလေးဖြစ်ပါတယ်เนาะ
မင်းမျိုးနဲ့မန်လေးကမိတ်ဆွေတွေကိုတဲ့စေကနီးလာပြီဖြစ်ကြောင်းလိုက်တိပေးမိတယ်တဲ့မင်းမျိုးကမိတ်ဆွေတွေကတော့တချို့ကထွက်ခွာပြီးဖြစ်ကတချို့ကမြို့ကနေစွန့်ခွာဖို့အသင့်ဖြစ်နေပါတယ်တဲ့မန်လေးကမိတ်ဆွေတွေကဘာပြန်ပြောတယ်မှတ်လဲဘယ်တော့မှမခွာဘူးတဲ့မန်သားတိတ်ကကြားတယ်ဒါဆွဲပြီးထိုင်ဆောင်နေမယ်တဲ့စစ်ခွေးကို PDF နဲ့အတူရရနေရကဝင်ခုတ်မယ်တဲ့အဲ့ဒါရွှေမန်လေးသားပြန်ကြားတဲ့စာဖြစ်ပါတယ်တဲ့လေးစားမိချက် 9 plus တဲ့နော်အဲ့တော့မန်လေးကစစ်မရှောင်တဲ့လူတွေကတည့်ရတိုင်းပဲနော်ဘာလို့မလဲဆိုတာဒီမှာဖော်ပြထားဖြစ်ပါတယ်เนาะအဲ့တော့မန်လေးသားတွေလည်းဒီကနေလေးစားလူပြောရင်းနဲ့ဗီဒီယိုဖိုင်လေးကဒီလောက်ပါမယ်เนาะအစားဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတော်နဲ့ပြန်ပြီးတွေ့ကြမှာเนาะ